မန္တလေးရေလွတ်စနစ်ကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလုံးစုံထိန်းချုပ်လိုက်ပြီးကျွန်တော်ရင်မိပါတယ်။ကဲမန္တလေးရေလွတ်စနစ်နော်။ကျွန်တော်ရဲ့သတင်းကောင်းစင်ကမန္တလေးပြင်ဦးလွင်အိမ်ပြန်ချိန်။မန္တလေးမှာရှိတဲ့ရေလွတ်စနစ်အကုန်လုံးကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေထိန်းချုပ်လိုက်ပြီးကျွန်တော်တို့မန္တလေးအနီးဆုံးဒီကြောင်ရဲ့ကာကွယ်ရေးတပ်ရင်းကိုလည်းပြီးတိုက်ချိန်မုံပြီးသား။ခုချိန်မှာဒီကနေ့ညနေပိုင်းရနေစတင်ပြီးတော့လာရှိုမျိုးပပတ်လေကိုကျွန်တော်တို့ဝင်းရံပိတ်ဆို့တိုက်ခိုက်နေပြီ။ကဲလာရှိုမျိုးနော်လာရှိုတင်းအောင်ချင်းကိုအတူတူဆို့ရမှာကျွန်တော်မြင်ပါတယ်။အကြမ်းမဲ့ဖက်စစ်တက်ရဲ့နေရာတော်တော်များများကိုကျွန်တော်တို့ကစီရေးပြမှတ်တင်နေကျွန်တော်တက်ဖြတ်ပြီးတော့လှုပ်ဆောင်နေတဲ့ပိုင်းမှာ Hi အားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ Sunday နေ့မှာပေါ့နော်ကျွန်တော် Channel တွေကိုရောက်ရှိလာသူအများစီတိုင်းပဲဆက်ဆက်ရရအားလုံးစီပြကြပါစေလို့ကျွန်တော်ဆုမြောက်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာโอเคကျွန်တော်တို့မနေ့ကတက်လာတယ်နောက်ဆုံးရသတင်းအနေနဲ့အတူတူနောက်ဆုံးမှာကျွန်တော်တို့ဒီရဲဘော် channel တက်ဆက်ထားတဲ့သတင်းကိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်အဲ့တော့မနေ့ကသတင်းတွေဘာတွေသတင်းထုတ်တွေရှိလဲဆိုတာအတော်လေးကျွန်တော်သွားကြည့်လိုက်နော်စစ်မှုထံဥရေကြောင့်ဒေသခံလူငယ်များထွက်ပြေးနေရ၏ဖြာပုံရှိတနိုင်တပိုင်းကြားဖောင်လူငယ်များလှုပ်သားရှာပမှုကိုရှင်ဆိုင်နေရပါတယ်ကံပလက်မြို့နယ်မှာရာသီတုပ်ကွေးဖြားနာသူ200နီးပါးဖြစ်ပေါ်ပြီးဆေးဝါးကူညီများလိုအပ်လျက်ရှိပါတယ်။ EOD တိုင်းမှာနှစ်ပတ်အတွင်းမိလာမှုနဲ့ယင်တိမ်မမှုကြောင့်လူတဦးသေဆုံးသွားခဲ့ပါတယ်။မန္တလေးတိုင်းမှာဘုချောက်ကြီးခိုင်စစ်ကြောရေးအပုခံရတယ်လို့သိရပါတယ်။ညာလေးပင်မှာစစ်ကောင်စီကဒရုန်းဖြင့်ပုံသီးကြားတိုက်ခိုက်မှုကြောင့်ဒေသခံ9ဦးသေဆုံးသွားခဲ့ပါတယ်။ရခိုင်ခြေစိုက် DMG သတင်းဌာနမှသတင်းထောက်နဲ့ရုံးဝန်ထမ်းတို့ကိုစစ်ကောင်စီက15နှစ်စီချမှတ်ခဲ့ပါတယ်။လာရှိုမှာမဟာမိတ်တပ်နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။မနီပူထောင်ကမြန်မာကျင်းသားများလွတ်မြောက်ရေးအတွက်ဆက်လက်ဆန္ဒပြခဲ့ပါတယ်။နသာရွာစကန်သိန်းတိုက်ပွဲမှာစစ်ကောင်စီဘက်ကပိုကြီးတူအပါအဝင်14ဦးသေဆုံးသွားခဲ့ပါတယ်။မြန်မာစစ်တပ်အတွက်ဆက်လက်နဲ့တွေ့ဝဲယူရမှာကူညီခဲ့တာမရှိဘူးလို့ထိုင်းဘန်တွေငြင်းဆန်ခဲ့ပါတယ်။ကျွလမြို့နယ်အတွင်းခြေပြုတ်တပ်ဆွေရန်ပြင်ဆင်နေတဲ့အင်အား200ခန့်ရှိစစ်ကောင်စီတပ်ဖွဲ့ကိုဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။မြန်မာစစ်ကောင်စီတန်းဆက်လက်နဲ့လေယာဉ်စီလွဲပြောင်းပေးမှုကန့်သတ်ဖို့အတွက်အမေရိကန်ကတောင်းဆိုခဲ့ပါတယ်။စီရီတင်းမာနေတဲ့မဒီယာမြို့မှာတောင်မြုံပွဲကို၈ရက်ကြာကျင်းပမယ်လို့သိရပါတယ်။ EOD တိုင်းမှာစစ်ကောင်စီခန့်စစ်စတင်ပြင်ဆင်နေပြီလို့သိရပါတယ်ရှင်။ Okay ဒါတော့သတင်းအတိုးလေးဖြစ်ပါတယ်နော်။သတင်းအစုံပေါ့နော်။မနေ့ကသတင်း။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ရခိုင်သတင်းလေးတော့ကြည့်လာအောင်နော်။တပ်ဖွဲ့ရဲ့ပြည်ထောင်နေတဲ့ရခိုင်ပြည်အနောက်ဘက်နေစကားမောင်တော်မြို့ထွေကိုအရဟတ်တော်အင်းကြီးတပ်ဖွဲ့တွေဝင်ရောက်လာနိုင်တဲ့လမ်းကြောင်းပေါ်ကကြေရော်တွေကိုစစ်ကောင်စီကလေကြောင်းကနေဇက်တိုက်ပုံကျဲတိုက်ခိုက်နေတယ်လို့မောင်တော်ဒေသခံတွေကပြောပါရယ်အခုလိုအဆက်မပြတ်လေကြောင်းကနေတိုက်ခိုက်နေတဲ့အတွက်မွတ်စလင်ဒေသခံတွေပြေဆုံးတန်ရာရရှိတာတွေရှိနေတယ်လို့ဆိုပါရယ်အေးတပ်ဖွဲ့ဝင်တွေဝင်ရောက်လာနိုင်တဲ့ကြေရော်တွေကိုစစ်ကောင်စီကဇက်တိုက်လေရင်တွေနဲ့အပြင်းအထန်ပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါရယ်ကျေးဇာကျေးရွာအုပ်စုကဇေဒီပြင်းဇင်တူလာ၊ဂွမ်ညာ၊ဟာလာတူလီအပါဝင်အမန်ငါရက်ကွက်ကအီတလီယာလာတာဘက်ကဂုံနာနဲ့နခခငါမြောက်ဖက်ကဇူလာစားတဲ့ကျေးရွာတွေကိုစစ်ကောင်စီကနေစဉ်ရဆက်ပုံကျင်းနေတာပါ။စစ်တပ်ကဇက်တိုက်လေရင်တွေနဲ့မောင်တော်မျိုးကိုနေစဉ်ပုံလာချေချနေပြီးကျေးဇာကျေးရွာအုပ်စုဇေဒီပြင်းဇေအနီနာကိုဘုံသုံးလုံးလာချေခဲ့လို့ဒေသခံ၄ယောက်ပွေရှင်ပြီးပြေဆုံးသွားခဲ့ပြီး၅ယောက်လောက်တန်ရာရရှိခဲ့ပါတယ်။ဒါပြင်ဇွန်လ28ရက်နေ့ကလေစစ်ကောင်စီကဇက်တိုက်လေရင်တွေနဲ့ဖေးစားကျေးရွာအုပ်စု၊ဂွမ်ညာ၊လဘောစာ၊ဟာရီတူလာနဲ့အမတ်9ရက်ကွက်ကဇင်တူလာ၊လာတာ၊အီတလီယာစားတဲ့ကျေးရွာတွေကိုဘုံတွေချေချခဲ့တဲ့အတွက်အနည်းဆုံးဒေသခံ9ယောက်ထပ်မက်တေဆုံခဲ့ရတယ်လို့ဒေသခံတွေကဆက်လက်ပြောဆိုပါတယ်။တောဟင်းတောင်မြို့ဟာကုန်းကျသွားပြီးနောက်အမ်းမြို့အနောက်ပိုင်းတိုက်စစ်ဌာနချုပ်အနီးထီတိုက်ပွဲဖြစ်ပေါ်တာတွေနီးကပ်လာတဲ့အတွက်မြို့ခံအများပြားဟာအမ်းမြို့ကနေထွက်ပြေးတင်ချောင်နေရတယ်လို့သိရပါတယ်။အမ်းမြို့နော်။အမ်းမြို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့တမိုင်ခွဲလအကော်ဝင်းမှာတည်ရှိတဲ့ကြောက်ပြုတ်ခွင်းကျေးရွာအနီးနားကိုစစ်ကြောင်းထုတ်နေတဲ့စစ်ကောင်စီစစ်ကြောင်းကိုအရခတက်တော်အေးကဒီလ26ရက်နေ့ကနေစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့အမ်းမြို့ဒေသခံတယောက်ကပြောပါတယ်။လက်နက်ကြီးပြစ်ခတ်တန်တွေဟာအခုရပိုင်းအတွင်းမှာမြို့အနားထိကြီးကြီးလက်လောင်ကြားနေရတဲ့အတွက်မြို့ခံတွေဟာအရင်ကထက်ပိုပြီးထွက်ပြေးကြရတယ်လို့အမ်းမြို့ခံအမျိုးသမီးတယောက်ကပြောပါတယ်။အမ်းမြို့နယ်မဲလက်မောင်ကျေးရွာအနီးအနားမှာလေမဲတောင်တောင်ကျောတစ်လျှောက်ကစစ်ကောင်စီကကင်းနေကိုလေအရခတက်တော်အေးကထိုးစစ်ဆင်တိုက်ခိုက်နေပြီးအသာစီးရထားတယ်လို့စစ်ရေးသတင်းအရင်းကြီးတွေ့စီကပြရပါတယ်။အမ်းမြို့နယ်အနီးဝန်းကျင်မှာတိုက်ပွဲတွေပြင်းထန်နေပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးအထိနီးကပ်လာတာကြောင့်စစ်ကောင်စီဘက်ကလေကကင်းတွေကိုအများပြားတိုးချဲ့တိစောက်ထားတယ်လို့စစ်ရင်ကအများပြားကိုလေတိုးချဲ့ချထားတယ်လို့ဒေသခံတွေကပြောပါတယ်။
ရခိုင်ပြည်အခြေစိုက်သတင်းဌာနတစ်ခုဖြစ်တဲ့ Development Media Group DMG သတင်းဌာနကသတင်းထောက်ကိုထက်အောင်နဲ့ရုံးထံကိုစိုးဝင်အောင်ကိုစစ်ကောင်စီကအလုံးနဲ့ထောင်တန်း၅နှစ်စီချမှတ်လိုက်တဲ့အပေါ်ရခိုင်သတင်းသမားတွေကချုံချလိုက်ပါတယ်။သူတို့နေရာကိုစစ်ကောင်စီကထောင်တန်းချမှတ်လိုက်တာဟာစစ်ကောင်စီရဲ့အကျိုးစီးပွားတွေအတွက်သတင်းအမှောင်ချဖို့ကြိုးစားနေတာလို့ Western News Editor ချုပ်ဝနခွန်ညူကပြောပါတယ်။စစ်ကောင်စီကသူတို့အကျိုးစီးပွားအတွက်သတင်းအမှောင်ချဖို့လွတ်လပ်တဲ့သတင်းဌာနတွေကိုပိတ်သိမ်းပြီးသတင်းထောက်တွေကိုဖမ်းဆီးပြီးတော့ပုံမှန်အမျိုးမျိုးတက်ကမတရားထောင်ချနေတာတွေဟာသတင်းထောက်တွေရဲ့သတင်းရယူပိုက်ခွင့်နဲ့ပြည်သူတို့ရဲ့သတင်းသိပိုက်ခွင့်ကိုညှဉ်းညွတ်ဆောင်တဲ့စစ်ကောင်စီကနောက်ဆက်ပိတ်ပင်နေတယ်လို့ကိုဝနခွန်ညိုကပြောပါတယ်။သူတို့နှစ်ယောက်ကိုဖမ်းဆီးထားတဲ့အတွက်ပြင်းပြင်းထန်ထန်ရှုတ်ချကန့်ကွက်ပြီးချင်းချင်းမရှိပြန်လွတ်ပေးဖို့ကိုလည်းသူကဆက်လက်တောင်းဆိုထားပါတယ်။ဆရာနာသိမ့်ပြီးနောက်မှာမြန်မာနိုင်ငံကသတင်းသမားတွေဟာအကာအကွယ်မင်းနေတဲ့အနေအထားကိုရောက်ရှိနေရတယ်လို့သတင်းထောက်အမျိုးသမီးတယောက်ကပြောပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ Okay ဒါတော့ရခိုင်သတင်းတွေဖြစ်တယ်ပေါ့နော်။ရခိုင်မှာလည်းကတိုက်ပွဲတွေပြင်းထန်နေလို့ပေါ့နော်။ရှမ်းမြောက်ဘက်မှာလည်းတော်တော်လေးကိုပြင်းထန်လာတဲ့အခြေအနေရှိပါတယ်နော်။ဒါအပြင် MNDAA ကလည်းတီဘောမြို့ကိုအင်အားထောက်နေရပါပေါ့နော်။ထပ်ပြီးတော့အင်အားထက်ပြည့်ပြီးတော့ပါဝင်လာတယ်ဆိုတော့ကိုတိုက်ပွဲတွေမှာပါဝင်လာဆိုတော့တွေ့ရတယ်ပေါ့နော်။အဲ့တော့ဘာတွေဆက်ဖြစ်မလဲဆိုတော့တော်တော်လေးကိုကြည့်ဖို့ကြည့်လို့ကောင်းမှနေသားမှရှိပါရနော်အောင်ပွဲတော်စတိုက်ဖြစ်နေပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီရဲဘော်ရှမ်းလေးပြောထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာအောင်နော်ဒီကာ1029စစ်စင်ရေလိုက်လုံးကြီးရက်သွားနိုင်မလားဆိုတဲ့မေးခွန်းတွေပြီးတော့သိကျင်နေတဲ့မိဘပြည်သူတွေကိုလည်းကျွန်တော်ဒီနေ့တခါလဲဖြေချပေးခဲ့ပါမယ်ကျွန်တော်ဟိုက်ကင်သဘောတူညီချက်ချုပ်ဆိုပြီးရပ်ပေါင်း89ရက်ကြာမှစတင်တိုက်ပွဲဖြစ်ပွားခဲ့တာကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေအချက်ပြန်ပြီးတော့စဉ်းစားပေးပါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကကျွန်တော်တို့ဒီ3နှစ်တာကာလအတွင်းထဲမှာဒီအချိန်တို့တွေတိမပေါ့နော်ဂျမဖက်စစ်တပ်ကိုကျွန်တော်တို့ပြင်းထန်တဲ့တိုက်ပွဲတွေဆင်နွှဲဖို့ရာကျွန်တော်တို့ပြင်ဆင်မှုတွေကြီးကြီးမားမားလှုပ်ဆောင်ရတဲ့အခြေအနေတွေအကြောင်းကိုလည်းကျွန်တော်ဖြည့်ဗီဒီယိုကလစ်ဒီမှာတင်ပြခဲ့ပြီးဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဂျပန်89ရက်ကြာကျွန်တော်တို့အနာလေးအနာယူလိုက်ပြီးအခုချိန်မှာပြန်လဲအားမွေးလိုက်တဲ့အကြော့ပြန်စစ်ပွဲဟာဒီထက်နှစ်ဆပြင်းထန်လာမယ်လို့ကျွန်တော်ပြည့်ပြည့်သားသားပြောကြပါသည်ကဲနော်နဆာအဲ့ဒီတိုက်ပွဲမှာလည်းပဲလက်ရှိအချိန်မှာကျွန်တော်တို့တပ်ဖွဲ့တွေအကုန်လုံးအပြည့်အာပြင်းနဲ့ဆွနှွဲနေတာကိုကျွန်တော်ရဲ့မိပါတယ်တွေ့ရှိရမှာဖြစ်တယ်ကျွန်တော်ရှမ်းမြောက်ဒေသအတွင်းထဲမှာကြံရှိနေတဲ့အခြားတပ်ဖွဲ့ဝင်တွေလည်းရှိနေပါသေးတယ်ဒါပေမဲ့မပူပါနဲ့ကျွန်တော်ရဲ့မိပါတယ်ကျွန်တော်တို့ဒီကာလပေါ့နော်ကျွန်တော်တို့အနားယူလိုက်တဲ့ကာလအတွင်းမှာကျွန်တော်တို့ဘောတူညီချက်တော်တော်များများကိုရယူနိုင်မှာကြောင်းရင်းကောင်းကိုကျွန်တော်ပြောချင်တယ်ဟုတ်ပြီကျွန်တော်မြန်မာနိုင်ငံတနိုင်ငံလုံးတိုက်တာနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်လက်ရှိAA KIA AA ထိုးစစ်တူ AA အောင်မြင်မှုအောင်မြင်မှုတွေကိုလည်းကျွန်တော်ရေးမိပါတယ်ပြိမယ်ထင်ပါတယ် KIA လည်းထုံလေးလောက်ပါပဲဒါပေမဲ့ဒီ second wave စစ်စခုရဲ့ဒုတိယလှိုင်းမှာဒီ AA နဲ့ KIA ကလည်းဒီစစ်စင်ရေးကြီးနဲ့အတူလိုက်ပါစီမျောရင်းနဲ့သူတို့ရဲ့ထိုးစစ်ဒါသူတို့ရဲ့တိုက်စစ်ကိုလည်းပဲအချိန်နဲ့တပြေးညီလှုပ်ဆောင်နေတာကိုကျွန်တော်ရေးမိပါတွေဒီပြုကြည့်မိပေးဖို့ကျွန်တော်ကအခုတိဆက်နေခြင်းဖြစ်တယ်ပြောချင်တာကတော့ဒီစစ်စင်ရေးကကျွန်တော်တို့အားလုံးပူးပေါင်းပါဝင်ဆောင်ရွက်နေတယ်ဆိုတဲ့အကြောင်းဒီချက်ပို့ပြီးတော့အောင်မြင်မှုတွေရရှိလာမယ်ဆိုတဲ့အကြောင်းကိုကျွန်တော်ကခဏဦးပြပြနေတာပါအခြားသောပြည်နယ်တွေကိုကြည့်မယ်ဆိုရင်လည်းပဲကျွန်တော်တို့ကရင်နီးပြီးသွားရင်မွန်တနင်္လာရီစတဲ့ EAOS EOD တပ်ဖွဲ့ဝင်နေကြံနေသေးတယ်ကျွန်တော်ရေးပါပါဟုတ်ပြီကင်းဒီဒေသမှာလည်းပဲအရင်ကျွန်တော်တို့10စက္ကန့်စစ်စင်ရေးပရမတိုင်းလုံးမှာသူတို့ကလည်းပဲတလေလိုစစ်စင်ရေးကြီးလို့တွေးကြော်ပြီးတော့ right god အထိထိုးစင်စင်နိုင်ခဲ့တဲ့အခြေအနေအကြောင်းအရာတွေအောင်မြင်မှုတွေကျွန်တော်ရေပေါ်ရေပတ်တွေတွေ့ရှိပြီးဖြစ်တယ်ဟုတ်ပြီလက်ရှိအချိန်မှာလဲမကြခင်ဒီတဲ့ပေါ်တဲ့ပြင်းထန်မှုတွေတိုက်စစ်တွေထိုးစစ်တွေကိုထပ်ပြီးတော့ကင်းနီပြင်နေမှာလဲသူတို့တွေ့တယ်ဒါကြောင့်လည်းပဲဂျမန်ဖက်စစ်တက်ကကင်းနီ right god ကိုမကြဖို့အတွက်သူတို့ရဲ့ရှစ်စုမဆု owner ဂျိုးကန်းတွေစုပြီးတော့အဲ့ဒီမှာစခွေးတွေအယောက်900လောက်ကိုပို့ပြီးတော့ right god မကြဖို့အတွက် defend ခံဒါမှမကြဘူးဒီမျိုးကိုလည်းပဲကျွန်တော်တို့ပြည်သူတွေရဲ့လက်ထဲကို KNDF ကပြန်ပြီးတော့ထည့်ပေးမှာပါဟုတ်ပြီကရင်ကရင်ကလည်းပဲနိုင်ငံရေးချိန်ခွင်ရှာကိုကြည့်ပြီးတော့သူတို့တွေအလုပ်လုပ်နေတယ်ဆိုတဲ့အကြောင်းပေါ့ဗျာဟုတ်ပြီဒီကနေ့မှာတော့ကရင် KN or KNL နဲ့ပတ်သက်တဲ့ကျွန်တော်ကိစ္စလေးတစ်ခုလည်းကျွန်တော်တင်ပြဆွေးနွေးသွားမှာပါကျွန်တော်ဒီဗီဒီယိုနောက်ဆုံးထိလိုက်ပါကြည့်ရှုဖို့ဒါကြောင့်ကျွန်တော်ဖိတ်ခေါ်ထားတာပါဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ငနေဦးတည်ရမယ်အချက်အချက်ကိုကျွန်တော်ပြောပြပေးမယ်ကျွန်တော်ပြီးပါတယ်အဲ့ဒါကတော့စေတော်ကြီးအင်ဂျင်မြိုင်ရပြီအဲ့ဒီမှာရှိတဲ့နန်းစီဗီယန်နဲ့အကုန်လုံးကိုဖမ်းကဲပြည်သူနဲ့လက်တွဲပါကျွန်တော်တို့ပြောပြီးသားပြည်သူနဲ့ပူးပေါင်းပါ
ျွန်တော်တို့အားလုံးကဒီနိုင်ငံရဲ့ဒါပေါ့နော်ဒါလွတ်လပ်တဲ့လူအခွင့်အရေးပြီးတော့ဒီနိုင်ငံကိုတကယ်ကိုဟိုပြောတော့လူကျွန်တော်တို့လူငယ်တွေအနာဂတ်အတွက်တကယ်ကိုတိဆောက်ပေးခြင်းနဲ့ဆန္ဒများစွာနဲ့ကျွန်တော်တို့လူငယ်တွေအကုန်လုံးဟာဘာခွင့်ရေးမှမရှိတဲ့ပြီးတော့ဘာသာစာဘာမျော်လင့်ချက်မှမရှိဘဲနဲ့ကျွန်တော်တို့တိုင်းပြည်ကြီးကိုကောင်းစားဖို့အတွက်လှုပ်လှုပ်နေတာပါဒါကြောင့်လမ်းစီဒီယန်နေကျွန်တော်တို့ပြည်သူတွေဘူပေါင်းဖို့ကျွန်တော်တို့ကြွေးကြော်နေတာပြောဆိုနေတာသုံးပြီးကြော်ခဲ့ဒီနေ့မှာတော့နမ်စီဒီယန်တွေအကုန်လုံးကိုကျွန်တော်တို့ဖမ်းလိုက်ပါပြီကျွန်တော်အမိပါတယ်ဒါကကျွန်တော်တို့ဆက်ပြီးတော့ဖြစ်လာမဲ့အကြောင်းအရာတွေဘာကြောင့်သူတို့တွေနမ်စီဒီယန်တွေဖြစ်နေအဖြစ်သူတို့တွေဝင်နှန်းတာဝန်ထမ်းဆောင်နေတာလေအကြမ်းဖက်စစ်အောက်မှာကျွန်တော်တို့ကနားလဲပေးတယ်ကျွန်တော်အမိပါတယ်ရဲဘော်ရဲဘက်တို့သူတို့ရဲ့စာဝတ်နေရေးကြောင့်လားအမှသူတွေမိသားစုတက်ရှင်ဖို့သူတွေကလေးတွေចောင်းတက်ဖို့ចောင်းထားဖို့ဆိုတော့ဒီနိုင်ငံတွင်းမှာအဲဒီပစိတက်ရဲ့အောက်မှာရှိနေတဲ့သူတွေကဘသူတွေမြန်လူမွေးသူမွေးပြောင်းသွားတာရှိလေသူတို့သားသမီးတွေကလွဲလို့ဟုတ်တယ်နော်ကျွန်တော်မိဘရဲ့ဝရဲ့ပဲသူတို့သားသမီးတွေသူတို့မျိုးစဉ်မျိုးဆက်တွေကလွဲလို့အခြားသောသူတွေခရိုနီမပါပါဗျာခရိုနီနဲ့မပတ်သက်ဖဲနဲ့ဒါမြန်မာနိုင်ငံအချမ်းသာဆုံးသောအချမ်းသာဆုံးသောစင်းင်းထဲမှာဘသူပါလဲကျွန်တော်ပြောကျွန်တော်တို့နေရာစိုက်ပျိုးနေတဲ့သူတွေအချမ်းသာဆုံးဖြစ်သွားလာကျွန်တော်တို့လူသမားတို့တွေမှာဒါထူးထူးခြားခြားပြောင်းလဲသွားတဲ့ဘသူကတော့အေးမြန်မာနိုင်ငံရဲ့အချမ်းသာဆုံးဆင်းထဲမှာတော့အကိုတူကိုထစူးစမ်းပြီးတော့ဖြစ်သွားတယ်ဆိုတာမျိုးရှိပါလားမရှိဘူးဗျဒါကြောင့်လည်းပဲကျွန်တော်တို့ကပုံလင်းလင်းပြောပြီးတော့ဒီနမ်စီလီယံတွေကိုအမြဲတမ်းအသိပေးနေတာကျွန်တော်တို့ဖမ်းပြီကျွန်တော်တို့ဖမ်းပြီဆိုရင်အဲ့ဒီမှာကျွန်တော်တို့အပြစ်မတင်နဲ့မိသားစုစာဝတ်နေအတွက်လုပ်နေပါတယ်ဒါအချမ်းဖက်စစ်တက်အောက်မှာတာဝန်ထမ်းဆောင်နေတယ်ဆိုတဲ့ကောကဒါစစ်ခွေးနဲ့အတူတူလှုပ်လှုပ်နေတာဒါလည်းစစ်ခွေးတွေဟုတ်ပြီဒီအရင်ကပတ်သက်ပြီးတော့အတူကိုဘလို့ရေးယူရမလဲဆိုတဲ့ဒါပေါ်တော့အဖြေတွေကျွန်တော်ရဲ့ဗီဒီယို comment မှာရေးပေးခဲ့ပါကျွန်တော်ရဲ့ပြီးပါတယ်မန္တလေးရေလွတ်စနစ်ကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအလုံးစုံထိန်းချုပ်လိုက်ပြီကျွန်တော်ရဲ့ပြီးပါတယ် Okay မန္တလေးရေလွတ်စနစ်နော်ကျွန်တော်ရဲ့သတင်းကောင်းစင်ကမန္တလေးပြည်ဦးလွင်အိမ်ပြန်ချင်းမန္တလေးမှာရှိတဲ့ရေလွတ်စနစ်အကုန်လုံးကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေထိန်းချုပ်လိုက်ပြီကျွန်တော်တို့မန္တလေးအနီးဆုံးလေကြောင်းရဲ့ကာကွယ်ရေးတပ်ရင်းကိုလည်းပြီးတိုက်ချိန်မုံပြီးသားအဲ့ဒီလေကြောင်းရဲ့ကာကွယ်ရေးတပ်ရင်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့တိုက်ပွဲကမောက်ွယ်အကြောင်းလေးကျွန်တော်လည်းနည်းနည်းပြပြခြင်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စီရေးစွမ်းဆောင်ဘလောက်ထိမြင့်တက်လာတယ်ဆိုတာကိုကျွန်တော်ပြောခြင်းလားကျွန်တော်ရဲ့မိပါတယ်ဂုဏ်ယူဖို့အတွက်ဝမ်းမြောက်ဖို့အတွက်ပြီးတော့မိဘတွေပြည်သူတွေဒါဒါရဲဘော်တွေကိုနော်ဒါထောက်ပံ့ကူညီမှုတွေကြောင့်ဒီရဲဘော်တွေကအခုလိုမျိုးစွမ်းဆောင်နိုင်ခဲ့တဲ့အကြောင်းကိုကျွန်တော်ပြောချင်တာအဲ့ဒါဘာလဲဆိုတော့အဲ့ဒီလေကြောင်းရဲ့ကာကွယ်ရေးတိုက်ခြင်းကိုတိုက်ခိုက်ခဲ့တာကပြည်သူကာကွယ်ရေးတပ်ဖွဲ့ဒီတပ်ဘယ်အီးရကိုတပ်ဖွဲ့ဝင်မှမပါဘဲနဲ့ကျွန်တော်တို့ဒီတပ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာတိုင်းတပ်ဖွဲ့အဲ့ဒီမှာချမ်းဖက်ဖက်စစ်စစ်ခွေးအရောက်တရဒီလောကကြီးမှာအပြောက်သူတို့တော့မှသတင်းမရလိုက်ဘူးအဲ့ဒီစစ်ခွေးတရားလုံးလုံးဝပျောက်သွားတာအကြမ်းဖက်ဖက်စစ်တက်ရဲ့သူတို့ဘက်ကရှိတဲ့မိသားစုတွေသူတို့ရဲ့ယောက်ျားတွေသူတို့ရဲ့လင်တော်မောင်တွေဒါသူတို့ရဲ့ဘယ်လိုပြောမလဲအိမ်ဦးနဲ့ပေါ့ဗျသူတို့ကိုတော့မှအခုလုံးဝကိုပြန်ရှာမတွေ့တော့တဲ့အခြေအနေအချို့ဗီဒီယိုကလစ်တွေကိုကျွန်တော်တို့တင်တဲ့နေရာမှာကျွန်တော်ရဲ့ရဲဘော်ရဲဘက်တွေဒီထားပေးပါအကျွန်တော်ရဲ့ဗီဒီယိုကိုလည်း share ပေးပါအဓိကကတော့လက်ရှိတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ညီကိုတွေသိဖို့ပါကျွန်တော်တို့တိုက်ပွဲဝင်နေတာရုပ်ရှင်ရိုက်နေတာမဟုတ်ဘူးဆိုတာကိုသိစေချင်တယ်။အဲ့တော့ကျွန်တော်တို့လက်ရှိအချိန်မှာကဘာကြီးကလည်းပဲကျွန်တော်တို့နိုင်ငံအခြေအနေကိုစောင့်ကြည့်နေကြပါတယ်။ဟုတ်ပြီကျွန်တော်တို့ရဲ့အာသာချက်ကျွန်တော်တို့ရဲ့အားနည်းချက်နေရာတိုင်းမှာလူငယ်ဆိုတာအမှားရှိနိုင်တယ်။ကျွန်တော်တို့ပြည်သူတွေအားရဖို့တော့ကျင့်နေဖို့တော့အချို့ဖိနေမယ်ငွေညစ်မယ်လောင်းကစားဝိုင်းတွေချဲတိုင်တွေမှာအဆက်လိုက်ကောင်းမယ်ဒါပဲတတ်တာကျွန်တော်ဘာမှမတတ်ဘူး။စရံအောင်ပြီးသွားဘွဲယူပြီးွားရင်ဒူရဲအုပ်ဖြစ်တယ်အဲ့ဒါလူတိုင်းလုပ်လို့ရတယ်လွယ်လွယ်လေးဒါပေမဲ့ပြီးသူကိုတကယ်ကောက်ွယ်ခြင်းနဲ့စိတ်ကကြတော့လူတိုင်းမှာမရှိဘူးဒါကြောင့်ချမ်းဖက်စစ်အောက်မှာရှိတဲ့ခွေးတွေအကုန်လုံးကဒီနိုင်ငံတွင်းမှာဘယ်နေရာမှာခြေချလို့မရဆိုတဲ့ကြွေးကြော်မှုနဲ့ကျွန်တော်တို့ဒုတိယလှိုင်းကိုဆက်ပြီးတော့တိုက်ခိုက်နေတာပါကျွန်တော်ရမိပါတယ်ဟုတ်ပြီအဲ့ဒီရဲမှုဆိုရင်ဘလောက်ထိပုံပြက်လဲဆိုရင်အရက်ဝတ်နဲ့လပိဆိုင်ထိုင်တယ်ပြီးတော့သူ့ရဲ့တနက်ကိုတော့တစားစီဖြုတ်ထားတယ်ကျွန်တော်ရဲ့မိကတစားစီဖြုတ်ပြီးတော့အထုံလေးထဲမှာထည့်ပြီးတော့ထိုင်တာတောင်မှငကနေတက်ဖွဲ့ဝင်တွေကသတင်းအတိအကျနဲ့နေရာမှားတယ်လက်ဖိဘိုးလဲသူမရှင်းသွားဘူးထင်ပါတယ်ကဆိုတော့ဒီအချိန်တွေကိုလက်ရှိအချမ်းမဲ့ဖက်စစ်အောက်မှာတောင်ဝင်ထမ်းဆောင်နေတဲ့စစ်ခွေးတွေကြုံနေကြတာပါထပ်ပြီးတော့လဲကြုံဖို့ရှိနေပါသေးတယ်ဟုတ်ပြီရှမ်းမန်းစစ်စင်ရှိမှနောက်ထပ်သတင်းကောင်းခုကိုထပ်ပြီးတော့ပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့
ကျွန်တော်တို့ရဲ့ MNDA တပ်ဖွဲ့ဝင်တွေပါဝင်တိုက်ခိုက်နေပြီဆိုတဲ့အကြောင်းမနေ့ကကျွန်တော် video clip မှာကျွန်တော်အနည်းငယ်ပြောခဲ့တယ်ကျွန်တော်သတင်းပြောတဲ့သတင်းပြောတိုင်းမှာအဓိကအဖြစ်ကတော့ဘယ်နေရာမှာတော့ကျွန်တော်တို့ထိုးစစ်တွေပြင်းထန်လာနိုင်တယ်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တွေအဓိကတော့လုံခြုံဖို့ကျွန်တော်တို့ပြည်သူတွေတူးချင်းစီတိုင်းကိုကျွန်တော်တို့ထိခိုက်မခံနိုင်တော့ဘာကြောင့်လဲကျွန်တော်တို့နှစ်ပေါင်း90ကျော်ကြာကျွန်တော်တို့ရဲ့အဖိုးအဖွားတွေထိခိုက်ခဲ့ရတယ်ကျွန်တော်တို့ရဲ့လူငယ်တွေအကြောင်းမဲ့တပြက်ခံရတယ်ကျွန်တော်တို့ရဲ့ဘုန်းကြီးတွေတန်ဃာတွေအကုန်လုံးကျွန်တော်တို့ဘုန်းကြီးတိုက်ခိုက်မှုတွေကြားထဲမှာပြီးဆက်ခဲ့ရတယ်အများကြီးဖြစ်နေပြီဘာကြောင့်ဒီအချိန်ကတော့အမြင့်ဆုံးသောဖိုးစစ်အချိန်လေးဒီတိုက်ပွဲတွေကြားထဲမှာကျွန်တော်တို့ပြည်သူတွေအတက်နိုင်ဆုံးအထက်အနည်းဆုံးဖြစ်အောင်ကျွန်တော်ကတကယ့်ကိုစေနာနဲ့ကျွန်တော်အမြင့်ပြတ်တည်ပေးနေတာပါဟုတ်ပြီဒီရှမန်ဆက်စင်ရေးမှာ MNDAA တပ်ဖွဲ့ဝင်တွေပါဝင်လာပြီကျွန်တော်ရဲ့မိပါတယ်ထောင်နဲ့တောင်းနဲ့ချီတဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့အလုံးအရင်းနဲ့ဖိုးစစ်ဆင်လာတဲ့အရေးအယောဟုတ်ပြီလာရှိုးမှာလာရှိုးတင်းအောင်ချင်းကိုစုဖို့အတွက်ပါဝင်လာတဲ့ MNDAA တပ်ဖွဲ့ဝင်အကြောင်းကြွရင်မိပါတယ်လာရှိုးနဲ့ဆက်သွယ်ထားတဲ့ရာငါးစင်းပေါ့ဗျာရာနှစ်စင်းကိုဂျမဖက်စစ်တပ်ကချုပ်ဖြတ်လိုက်ဆိုတော့ပြည်သူပေးတဲ့ဗန်နာနဲ့ပြည်သူအခွန်ငွေနဲ့စောက်ထားတဲ့တရားကိုသူတို့ရဲ့သဘောဆန္ဒသူတို့ရဲ့စီးပွားရေးတွေကာဝယ်ဖို့အတွက်ဒါသူတို့မိသားစုကိုမထိခိုက်ဖို့အတွက်ဒီတရားတွေကိုချုပ်ဖြတ်ခဲ့တာဟုတ်တယ်ဒီကနေ့ကျကဆိုရင်တန်လင်းရဲ့ဘာမလို့လဲဂျိုးတရားတစ်ခုကိုဖွင့်လက်ခဲ့တယ်အဲ့ဒီမှာကျွန်တော်တို့ UG အဖွဲ့တွေဖန်ဆီးခံရတာကိုကျွန်တော်ပြန်ပြီးတော့မျိုးလုံးထဲမှာမြင်ပြီလို့ပါအဲ့ဒီတန်လင်းတရားကလည်းပဲကျွန်တော်တို့ဒီ NLD အစိုးရလက်ထက်မှာတဲ့ကဂျပန်နဲ့သဘောတူညီမှုရယူပြီးတော့ဒါဆောက်လုပ်ခဲ့တဲ့တရားဖွင့်ပွဲကြတော့ဒါအချမ်းမဲ့ဂျပူကမျက်နှာသွားယူတယ်ဒါကိုလည်းပြည်သူသိအောင်ကျွန်တော်ကသတိရအောင်ပြောတာပါအခုချိန်မှာဂျပန်ဖက်စစ်တပ်ကပြည်သူရဲ့ဗန်နံဝေပြည်သူရဲ့အခွန်နဲ့ပြည်သူလုံအကားတွေနဲ့တိစောက်ထားတဲ့အခုလိုတရားတွေကိုဖျက်ဆီးနေတဲ့အချမ်းဖက်အဖွဲ့တကယ်ဖြစ်နေတာအဲ့ဒီဒရာ၂စင်းပြဆက်ဆက်ဒရာအလုံးပေါင်းဆိုလက်ရှိအချိန်မှာဒရာ၅စင်းကိုဖြတ်စည်းခဲ့ပြီ။ဘာကြောင့်ဒရာတွေသူတို့ဖြတ်တာလဲ။ပြီးွားရင်ကျွန်တော်တို့အဲ့ဒီလာရှိုးပပတ်လေမှာလဲမြောင်းကြီးလိုက်ဖောက်တာ။ကျွန်တော်တို့ကကြီးတာပေါ့ဒီမြောင်းတွေကိုတွေ့တော့ပဖိုးတွေတူးနေတော့ကျွန်တော်တို့ရဲ့ဒေသခံပြည်သူတွေကကျွန်တော်တို့သတင်းပေးတာပေါ့ဗျ။ဟုတ်ပြီအဲ့ဒီမြောင်းတူထားတဲ့မြောင်းမှာပဲခမားတို့ကို၌ပြန်ပြီးတော့မြင်မြုပ်ခံရမှာ။မယုံမရှိနဲ့ကျွန်တော်ရေမိပါတယ်။MNDAA ကလည်းပဲကျွန်တော်တို့အရှိမကျွန်တော်ကနဦးပြောခဲ့တယ်လို့မျိုးကျွန်တော်တို့ဒီအပြစ်ခက်ရစဲမှုကျွန်တော်တို့သဘောတူညီစာချုပ်အောက်မှာ89ရက်ကြာကျွန်တော်တို့သွေးသစ်လောင်းထားတာပါကျွန်တော်တို့မှာဒုတိယလှိုင်းအတွက်ပြင်ဆင်မှုတွေကျွန်တော်တို့ဒုတိယလှိုင်းမှာကျွန်တော်ဒီချက်ပို့ပြီးတော့ဒါပေါ့နော်အချို့သောဒေတာတွေအချို့သောမြို့ကြီးတွေကိုတိုက်ခိုက်သိမ်းပိုက်နိုင်မှုအတွက်စစ်စင်ရေးအတွက်လိုအပ်ချက်မှန်သမျှကိုဖြည့်ဆည်းဆောင်ရွက်ထားပြီးကြောင်းဒါကြောင့်လဲပဲတိုင်းသားလက်နက်ကိုင်အဖွဲ့အစည်းပေါ့ပြောချင်တာကပြောမန်လေးနဲ့ထိစပ်နေတဲ့ချန်ပီယံနဲ့တွင်းထဲမှာရှိတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတတော်များများကကျွန်တော်တို့နဲ့အတူတူပူးပေါင်းနေရတာဒါကနောက်ကွယ်အကြောင်းတွေကျွန်တော်အခုပြောနေတာပြီးတော့အချို့သောလက်နက်ကိုင်တွေကတော့ဘယ်လိုပြောလဲဗျာငင်းချင်းရေလိုလိုစစ်ကောင်စီဘက်ကလိုလိုလိုအခွေးလိုလိုလူလိုလိုဖြစ်နေတဲ့အဖွဲ့တွေလည်းရှိပါတယ်အဲ့ဒီအဖွဲ့တွေကလဲပဲကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တပေါင်းစုနဲ့တွင်းရင်တော့အမှုတ်ကြိတ်ခံရမှာအခုအချမ်းမဲ့ဖက်စစ်တက်ကလည်းပဲအဲ့ဒီအဖွဲတွေသူတို့ဘက်ကမပါဘူးသူတို့ဘက်ကဝင်မတိုက်ခိုက်ဘူးဆိုရင်လက်နဲ့ဖြုတ်သိမ်းမယ်တဲ့ဗျာကဲကောင်းကြသေးရဲ့လားပြီးလာမယ်ဟာအရင်တော့လက်နဲ့တွေပေးလို့ပေးတက်လို့တက်ပြောချင်တာအဲ့ဒီလူတွေကလည်းကျွန်တော်တို့နေဆက်စည်းတောင်းလျှောက်မှာမကောင်းတာတွေပဲအကုန်လုတာဟုတ်ဗျာမူဝေစီရောင်းစားတဲ့လူတွေကြားပြတ်လူလိန်ကိုင်းလုတဲ့လူတွေလူမောင်းကိုကူးတဲ့လူတွေမြန်မာပြည်တွေမြန်မာပြည်တွေမှာရှိတဲ့ကျွန်တော်တို့တန်ဆက်တာပစ္စည်းတွေကိုနိုင်ငံတကာကိုနှီးမျိုးဆိုးတဲ့ခိုးထုတ်ရောင်းစားနေတာကျန်တာဘာမှမတက်ဘူးကျွန်တော်ထိတွေ့ခဲ့တဲ့နေဆက်ဒေတာစီးတစ်ချောင်းလုံးမှရှိတဲ့အဲ့လိုလူတွေပေါ့နော်အဲ့လိုလူတွေပဲကျွန်တော်ပြောချင်တာသူတို့ဘာမှမတက်ဘူးဆိုတာကျွန်တော်ကိုယ်နိုင်တွေ့ခဲ့တာဆိုတော့ဒီလိုလူမျိုးတွေကလည်းပဲပြောချင်တာကဗျာပစံလေးနည်းနည်းရတာပေမှာကြောက်တယ်ပေမှာကြောက်တော့ကျွန်တော်တို့ဗာအခွင့်အရေးကိုလည်းလွတ်လွတ်မခံအစ်စ်ခွေးနဲ့ပေါင်းပေမှာကြောက်တော့လည်းပဲသူတို့ကအရှိတူရမလို့နောက်ဆုတ်ကမလို့လို့နောက်ဆုံးဆုတ်ရင်တော့ဒီအချိန်နေမှာသူတို့ပြေးမယ်လို့တော့ကျွန်တော်ကတော့ထင်မြင်တယ်ဗျာနေဆက်ရအခြားဒါနေဆက်ပေါ့တရုတ်နေနေတရုတ်ကိုပြေးမှာပဲအဘင်္ဂလားဒေ့ရှ်ဆိုဘင်္ဂလားဒေ့ရှ်ပေါ့အိန္ဒိယနဲ့အိန္ဒိယထိုင်းဆိုတော့ထိုင်းပေါ့နော်အဲ့ဒီမှာသူတို့ကတော့ကွန်ဒိုတွေဝယ်ထားတဲ့အခြေအနေတွေအများကြီးရှိတယ်ထိုင်းမှာဘင်္ဂလားဒေ့ရှ်မှာအိန္ဒိယမှာအိမ်ချမ်းမြေတွေကိုလစ်လာကြည့်ရင်သိနိုင်ပါတယ်ဟုတ်ကဲ့ပါနောက်တဲ့ဒင်းပုတ်ကိုထပ်ပြီးတော့ကြည့်ကြည့်အောင်အဲ့တော့ဘာလဲဆိုတော့ကျွန်တော်မိုးကုတ်မှာတိုက်ပွဲပြင်းထန်နေပြီကျွန်တော်ရင်မိပါတယ်ဟုတ်ပြီမိုးကုတ်မြို့တွင်ထဲမှာနေတယ်ပေါ့နော်အပိတ်မိနေတဲ့ကျွန်တော်အရသာပြည်သူတွေကိုအဲ့ဒီမှာရှိတဲ့ TNL တောင်းတဖို့ဝင်နေပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကသတိပြုစင်ကျင်ဖို့နဲ့အကြမ်းဖက်စစ်တပ်ကလေချောင်းနဲ့ကျွန်တော်တို့သူတို့ရဲ့ရန်တမ်းပြက်ခတ်မှုတွေရှိနေတယ်လက်ရှိလည်းပဲရသပြည်သူတွေထိခိုက်နေတယ်အ
ဲ့တော့အဲ့ဒီအိမ်ထဲမှာရှိတဲ့ဒူတွေလဲပဲပေါ့နော်မဖြစ်မနေကိုယ့်အိမ်ထဲမှာနေမယ်ဆိုမှလုံလုံခြုံခြုံဘေးဘေးဘေးကင်းနေထိုင်ဖို့အတွက်ပြင်ဆင်ကြဖို့သတိပေးထုတ်ပြန်ထားပါတယ်ဟုတ်ပြီမြို့ထဲမှာပြိမ့်မိနေပြီမိမိအိမ်ထဲမှာငါတို့ဘလို့ဟိုဘေးကင်းအောင်နေကြမလဲဆိုတဲ့မိကိုမျိုးလည်းရှိပါတယ်ဟုတ်ပြီကျွန်တော်မြင်ပါတယ်ကျွန်တော်စပေးရှောင်ဖို့အတွက်အချိန်မရတော့တဲ့အခြေအနေတခုပြောချင်တာကဗျာထွက်သွားလို့မရတဲ့အခြေအနေတခုအဲ့လိုအခြေအနေမှာဆိုကျွန်တော်တို့အိမ်တွင်းထဲမှာကျွန်တော်တို့ဘေးကင်းလုံခြုံစွာနေလို့ရတဲ့ပုံစံလေးတွေရှိပါတယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့အိမ်တွေမှာပေါ့နော်အချို့အိမ်တွေကဂရုချင်းတူးလို့ရတာရှိတယ်အချို့အိမ်တွေကဂရုချင်းတူးလို့မရတဲ့မြေနေရာလွတ်တော်မရှိတဲ့နေရာတွေလည်းရှိတယ်ဟုတ်ပြီဂရုချင်းတူးလို့မရတဲ့အိမ်တွေမှာဆိုရင်ကျွန်တော်တို့ကဘန်ကာပုံစံမျိုးကိုတဲအိမ်တွေနဲ့တိစောက်ရပါမယ်နောက်ပြီးတော့မိမိရဲ့အိမ်ကတစ်ထက်လားနှစ်ထက်လားအထက်မြင့်လားဒါတွေကိုလည်းကျွန်တော်တို့တွက်ချက်ရမယ်ပြီးသွားရင်ကျွန်တော်တို့အဓိကတော့ဒီတဲဘန်ကာပေါ့နော်ဘန်ကာတဲအိမ်တွေနဲ့ခံပြီးတော့တကယ်လို့ပေါ့နော်အိမ်ပေါ်လည်းကြီးကြတဲ့အချိန်မှာအပေါ်ကနေပြီးတော့ကျွန်တော်တို့ပေါ့နော်အဆောက်အဦပြက်စီးတွေကြလာတဲ့အချိန်မှာမိမိတို့ခန္ဓာကိုယ်ပေါ်မှာကြဖို့ကိုလည်းပဲအဲ့ဒီတဲ့အိတ်တွေနှစ်ဆင့်သုံးဆင့်ခံပြီးတော့တိဆောက်ဖို့အဲလက်ရှိအချိန်မှာကျွန်တော်ပေါ့နော်ဒါဒီဓာတ်ပုံလေးတွေတကွာလဲကျွန်တော်တက်ဆက်ပေးပါမယ်ဟုတ်ပြီဒါကလက်ရှိအချိန်မှာမြို့တွင်းမှာပြိမိနေတဲ့ပြည်သူတွေကိုဒါကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကဒါသတိပေးထုတ်ပြန်ကြေညာချက်ပါအဲ့ဒါအရင်ကပသက်ပြီးတော့လည်းပဲလိုက်နာပေးကြပါပြီးတော့မလိုအပ်ဘဲနဲ့အိမ်အပြင်ကိုမထွက်ဖို့အကြံဖက်စစ်တက်ကလာချုံမြို့တွင်းထဲမှာရက်ဝဲအင်ကြီးတွေနဲ့ထွက်ပြေးနေတယ်ဆိုတာကျွန်တော်ရဲ့မိဘတွေကိုမနေရတဲ့ကျွန်တော်ပြောပြီးသားအဲ့တော့ဒီလိုမျိုးရက်ဝဲတွေနဲ့ထွက်ပြေးနေတာကိုကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့နဲ့လိုက်လံချင်းလင်းနဲ့တွေ့ရမှာကျွန်တော်တို့အခက်ခဲမျိုးစုံကြုံတွေ့နေရပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့အရသာပြည်သူတွေနဲ့ရောနှောပြီးတော့ခွေးလိုလိုလူလိုလိုလုံနေတဲ့သူတွေကိုလိုက်ရှင်းတဲ့နေရာမှာကျွန်တော်တို့ရဲ့ပြည်သူကိုထိသွားရှင်ကျွန်တော်တို့တကယ့်ကိုလုံသာစိတ်မကောင်းဖြစ်ရပါတယ်ဒါကြောင့်လည်းပဲအထက်ထက်ကျွန်တော်တို့သတိပေးနေခြင်းဖြစ်ပါတယ်အခုချိန်မှာဒီကနေ့ညနေပိုင်းကနေစတင်ပြီးတော့လာရှိုးမျိုးပပတ်လေကိုကျွန်တော်တို့ဝင်းရံပိတ်ဆို့တိုက်ခိုက်နေပြီ။ကဲလာရှိုးမျိုးနော်။လာရှိုးသိန်းအောင်ချင်းကိုအတူတူဆို့ရမှာကျွန်တော်မြင်ပါတယ်။အကြမ်းမဲ့ဖက်စစ်တက်ရဲ့နေရာတော်တော်များများကိုကျွန်တော်တို့ကစည်ရေးပြတ်မှတ်တင်နေတော့တက်ဖြန့်ပြီးတော့လှောက်ဆောင်နေတဲ့ပိုင်းမှာကျွန်တော်တို့ပြည်သူတွေကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့ဝင်တွေနဲ့ပူပေါင်းဆောင်ရွက်ပေးဖို့ကျွန်တော်ထက်ခါထက်ခါပြောဆိုနေခြင်းဖြစ်တယ်ဗျ။ဟုတ်ပြီ။လက်ရှိအချိန်မှာအကြမ်းမဲ့ဖက်စစ်တက်ကသူတို့လုံနိုင်တာကဘာလဲ။ရှိမှဆိုရင်တရားတွေကိုဖြည့်ဆည်းတာတွေပြီးတော့ရေလိုင်းတွေမီးလိုင်းတွေကိုဖြည့်ဆည်းတာတွေဖုန်းလိုင်းတွေကိုဖြည့်ဆည်းတာတွေအင်တာနက်လိုင်းတွေကိုဖြည့်ဆည်းတာတွေဒါတွေပဲသူတို့လုပ်တတ်တော့တာသူတို့ရှိမှစစ်ကူပေးပို့နိုင်တဲ့အခြေအနေပြီးတော့သူတို့တွေတံပြန်နိုင်တဲ့အခြေအနေဘာမှမရှိတော့ဘာကြောင့်သူတို့ကစိတ်ပိုင်းဆိုင်ရာထိခိုက်ပျက်စီးနေပြီပြီးတော့လက်ရှိကျွန်တော်တို့စစ်မှုထမ်းအောက်မှာကျွန်တော်တို့စစ်တပ်ပေးထားတဲ့ရဲဘော်အစ်စ်တွေကိုအသုံးချတဲ့သူတို့ရဲ့နောက်ဆုံးသောထွက်သက်ဟုတ်ပြီနောက်တဲ့ဒရင်ကောင်တစ်ခုကိုထပ်ကြည့်ကြည့်ရအောင်အဲ့ဒါဒရင်လိုက်တိုင်းထဲမှာဖြစ်သွားတာပါတလင်းလာကြီးတိုင်းထဲမှာရှိတဲ့ကျွန်တော်တို့ဘောနော် white 3000အကြမ်းဖက် passive tech sys scan ကို KTL တက်ဖွဲ့ဝင်တွေကဝင်းရံပိတ်ဆို့လိုက်တယ်ကျွန်တော်မြင်ပါတယ်ဝင်းရံပိတ်ဆို့လိုက်တာနော်ဝင်းရံပိတ်ဆို့လိုက်ပြီးတော့တပတ်အကြာမှာပဲအဲ့ဒီအကြမ်းဖက် passive tech sys scan ကိုစွန့်ခွာပြီးတော့သူတို့ရဲ့မိမတွေသူတို့ရဲ့ clay တွေကိုခေါ်ဆောင်ပြီးတော့ခွေးပြီးဝပြေးထွက်ပြေးသွားတဲ့အကြောင်းဆိုတော့အရင်ပထမ video clip တွေမှာကျွန်တော်အများနဲ့ပြောပြီးတော့တင်းလာကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းအကိုလေးစားချစ်ခင်ရတဲ့ကင်ကောင်းဆောင်တူရှိပါတယ်သူ့ကိုကျွန်တော်အရင်ယုံကြည်ပါတယ်စကားနေတယ်သွေးအေးတယ်တကက်မီချင်းခီလင်းမီချင်းဆိုတော့ဒါနဲ့ပတ်သက်ပြီးတော့တိုင်းလိုက်ယုံဝန်းမှာရှိတဲ့အချို့သောကောင်းဆောင်တွေသူ့ကိုတီးပါလိမ့်မယ်ဟောတိုင်းလိုက်ရဲမှာလည်းပဲကျွန်တော်တို့ဒီပေါ့နော်အာကျွန်တော်တို့တရင်တပ်ဖွဲ့ရှိနေတဲ့တိုင်းလိုက်ကြီးတိုင်းလိုက်ကြီးမှာရှိတဲ့ကျွန်တော်တို့မိဘပြည်သူတွေလည်းဝင်းရကူညီဖို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်နောက်ဆုံးညီကုန်းချုပ်အနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့လက်ရှိအခြေအနေမှာအကြမ်းဖက်ဖက်စစ်တက်ကသူတို့ဒီအချိန်ကသူတို့ရဲ့နောက်ဆုံးသောထွက်သက်လုံးဝကိုမရှုမလားရှုံးနေနေတဲ့အချိန်မှာကျွန်တော်တို့ရဲ့ပြည်သူတွေကိုရရဆက်ဆက်လုံမယ်ဆိုတဲ့ဖြစ်ရမျိုးလုံရမျိုးတွေဖြစ်ပွားနိုင်တဲ့အခြေအနေတွေရှိပါတယ်ဆိုတော့သူတို့လုံးဝမနိုင်တော့တဲ့အချိန်မှာအခုချိန်မှာပြည်သူကော်မတီတပ်ဖွဲ့ဝင်တွေနဲ့ရသပြည်သူတွေကျွန်တော်တို့အကုန်လုံးကလည်းဝင်းရံပြီးတော့ကျွန်တော်တို့ဘလူးမွန်တော့ရှစ်စုဆက်နေတဲ့အခြေအနေမှာကျွန်တော်တို့ပြည်သူပေါ်သူရဲဆက်ဆက်လုံမှာကိုကျွန်တော်ရမ်းစိုးရင်ပါကဘာကြီးကလည်းပဲစိုးရင်ပါတယ်ဆိုတာနဲ့မပိုတဲ့ဒါလှုပ်ဆောင်မှုမျိုးကိုကျွန်တော်တို့ခဏိအချိန်တိမတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်သူတွေကိုကျွန်တော်ရမ်းစိုးရင်ပါတယ်အဲ့ဒါကြောင့်မိဘပြည်သူများအနေနဲ့ဘီးရင်တွေကင်းရှင်းဖို့အတွက်ကနန်ဦးလှုပ်ဆောင်ရမယ်အရာမှန်မြောက်ကိုပြင်ဆင်ထားပါကျွန်တော်တို့စစ်စင်ရေးကတခါတည်းရမှာဟာမန္တလေးမန္တလေးဟေ့ပြင်ဦးလေးပြင်ဦးလေးဟေ့တို့ပြောနေချင်းနဲ့အခြားသောစစ်မင်းမြန်နာပင်ကနေပြီးတော့ဖွင့်ပြီးတော့ထိုးစစ်ဆင်သွားရင်ကျွန်တော်တို့မန္တလေးထဲမှာရှိတဲ့ပြင်ဦးလေးထဲမှာရှိတဲ့လူတွေကတော့ဟာငါတို့ကိုတိုက်မယ်ဆိုပြီးတော့ငါတို့ကစစ်ဆောင်လို့ရတယ်ဒါပေမဲ့ကျွန်တ
ကျွန်တော်တို့အခြားသောရှယ်ရိုးတွေပေါ့အခြားသောဆက်စင်ကြီးတွေမျက်နှာပြင်ဖွင့်လိုက်တဲ့အချိန်မှာအခြားဒေတာတွေကပြည်သူတွေမတိလိုက်တာလေကျွန်တော်တို့ကလည်းအချို့အရာတွေကိုကြိုတင်ပြောလို့မရတဲ့အချိန်တွေဖြစ်တာကြောင့်လက်ရှိ second wave ဟာကျွန်တော်တို့ဆက်စင်ရေးကြီးရဲ့အမြင့်မဆုံးသောထိုးစစ်ဖြစ်ပါတယ်ဆိုတာကျွန်တော်မိဘတွေပြည်ပြုစင်ချင်ပေးပါအဲ့တော့နေရာဒေတာတီးတီးမှမကြာခင်ဒီထက်ပို့ပြီးတော့ပြင်းထန်တဲ့တိုက်ပွဲကြီးတွေဖြစ်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့မိဘပြည်သူတွေနဲ့အထူးသတိပြုစင်ကြင်ဖို့တော့ပြောဆိုရင်းနဲ့ဒီလေးရဲ့ video ကိုအဆုံးသတ်ချင်ပါတယ်။ Okay ဒါတော့ရဲဘော်ရှမ်းလေးရဲ့ video ဖြစ်ပါတယ်နော်။အဲ့တော့သတင်းကောင်းတွေအများကြီးပါတယ်ပေါ့နော်။အဲ့တော့ထူးအရေးကြီးတဲ့သတင်းကတော့ last show မျိုးကိုဝိုင်းထားတဲ့အပြင်ကို last show မျိုးကိုတင်ဖို့ MNDA ရအင်အားထောက်နေရရောက်ရှိလာတယ်ဆိုတာကဒီ social media ပြန့်နေပြီပေါ့နော်။ဒီ social လေးတို့လည်းတင်ထားတယ်ပေါ့နော်။အများကြီးပဲတွေ့နေရပေါ့နော်။အခုရဲဘော်ရှမ်းလေးလည်းပြောထားတာပေါ့နော်။အဲ့တော့ last show ကတော့ last show တိတ်အောင်သတင်းစောမသေးကြဘူးပေါ့နော်။ last show ပြီးရင်တော့နောက်ထပ်မြို့တမျိုးကတော့အားလုံးသိတဲ့အတိုင်းပဲပြုံးလင်းဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ဒီသတင်းကောင်းတွေအများကြီးကိုအဆုံးထိကြည့်ပြီးသွားတာအထူးပဲကျေးဇူးတင်ပါတယ်ခဏနေကြရင်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်